ရာဦးထွန်းမြင့်ဟာနိုင်ငံရေးသိပ္ပံပညာရေးအရာရောနောက်တစ်ခါဒီရှေ့တောင်အာရှကျွမ်းကျင်သူအနေနဲ့ပါဆိုရင်ဒီအာဆီယံရဲ့နောက်တစ်ဆင့်အလားအလာနဲ့ပတ်သက်လို့ဆရာဘယ်လိုသုံးသပ်ပြီးလဲဆိုတော့ဆရာအမိလေးဆွေးနွေးပေးပါလားခင်ဗျာဟုတ်ကဲ့အဲ့မှာတို့နှစ်လမ်းရှိတယ်ပေါ့သွားမယ်လမ်းကျွန်တော်တို့အကျေတဝင်းစဉ်းစားမှဆိုရင်ပထမလမ်းကတော့နိုင်ငံကတန်တမာကြီးရဲ့လှုပ်ထွန်းလုံဒီဥပဒေဆိုင်ရာဥမာဒီအာဆီယံရဲ့ institutional process ပေါ့အဲ့ပုံစံမျိုးသွားလို့ရတယ်နောက်တစ်ခုကတော့ဆယ်နိုင်ငံထဲမှာရှိတဲ့နိုင်ငံတွေရဲ့တနိုင်ငံချင်းစီရဲ့မူဝါဒနဲ့တို့ဆွဲသွားပြီးတော့အဖွဲ့တစ်ခုရဲ့မူဝါဒဖြစ်လာအောင်ဒါကနည်းနည်းလေးပို့ပြီးတော့ diplomatic တဲ့နည်းနည်းလေးကြော်လိုက်မယ်အဲ့တော့ဆိုလိုချင်တာကတာမန်လှုပ်ထုံးလုံးနီး diplomatic လမ်းနဲ့သွားမယ်ဆိုလို့ရှိရင်စစ်ကောင်စီကိုဒီအာဆီယံနေရဆိုင်တာတို့ဟလာထုတ်လိုက်တာတို့ပုံစံမျိုးထိသွားနိုင်ကောင်းသွားနိုင်တယ်တနိုင်ငံချင်းစီအနေနဲ့ကျွန်တော်တို့သွားကြမယ်ဆိုလို့ရှိရင်ခုမလေးရှားတို့အင်ဒိုနီးရှားတို့ကပို့ပြီးတော့တက်တက်ကြွကြွပြောဆိုနေတဲ့လမ်းနဲ့သွားမယ်ဆိုလို့ရှိရင်တော့ဒါပို့ပြီးတော့ထိရောက်မှုရှိလိမ့်မယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့အခုဆိုရင်ဒီမြန်မာအရေးရလေဆရာနာတင်ပြီးတဲ့နောက်ပိုင်းမှာအာဆီယံရဲ့ပခုံးပေါ်ပဲတင်ပေးတာလေမြန်မာအရေးကိုဟလာအာဆီယံလောက်ပါသူတို့နောက်ကနေလိုအပ်ပန်ပိုးမယ်ဆိုမျိုးသွားနေတာပေါ့ဒါမဲ့အခုတနှစ်ခွဲကျော်သာကြာလာတယ်ရှေ့ရမရောက်နိုင်ဘူးပေါ့နော်ဦးမိုးစောဦးတို့ကအခုဘလုံးသုံးသပ်ပြီလေအာဆီယံဦးမိုးစောတို့နဲ့ပို့ပြီးတော့ဟိုအစဉ်ပြေလာနိုင်လားဘာတွေအခက်အခဲရှိနေလဲခင်ဗျာဟုတ်ကဲ့အမှန်တည်းပြောမယ်ဆိုလို့ရှိရင်တော့ဒီအာဆီယံကိုဒီတာဝန်တွေပုံပြီးပေးထားတာကလွဲနေတဲ့သဘောဖြစ်ပါတယ်တော်တော့ဒီဘုံသဘောတူညက်ကိုဒီအကောင့်တွေပေါ်တဲ့အခါမှာပူပေါင်းဆောင်ရွက်မှုရှိရင်ဘာလုပ်ကြမလဲဆိုတော့ပေါ့လေဖိအားပေးမှုနဲ့ပတ်သက်တဲ့ကိစ္စတွေလည်းမပေါ့ဘူးနောက်တစ်ခါဒီအချိန်ကာလသတ်မှတ်ချက်ပေါ့လေ time frame ဒါလည်းမပေါ့ဘူးစသဖြင့်ဒီလိုမျိုးအားနည်းချက်တွေအများကြီးရှိတယ်ရှိတဲ့အခါကျတော့ဒါကိုပဲဘောနောအာဆီယံကပဲလုပ်ပါစေအာဆီယံရဲ့ဒီဘုံသဘောတူညက်ကိုထောက်ခံပါတယ်ဆိုပြီးတော့တာဝန်ပေးထားတာကလွဲနေတယ်လို့ကျွန်တော်တို့ထင်တယ်ခုနဆရာဦးထွန်းမြင့်ပြောသွားတာလည်းကျွန်တော်တို့သဘောတူတယ်ပေါ့လေအဲ့တော့ဒါကအလုပ်မဖြစ်တော့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အလုပ်ဖြစ်တဲ့ဒီလက်ကိုတော့တည်တည်ချာချာစဉ်းစားသင့်ပြီးဘလို့ပူပေါင်းပြီးတော့တကယ်လက်တွေပေါ့နော်ထိထိရောက်ဖြစ်အောင်ဆောင်ရွက်ကြမယ်ဆိုတော့အကိုဟိုအာဆီယံအပြင်တခြားနိုင်ငံတွေအားလုံးကပူပေါင်းညီနိုင်ပြီးတော့ဆောင်ရွက်ဖို့သင့်ပြီးလို့ထင်ပါတယ်ခင်ဗျာဆရာဦးထွန်းမြင့်အနေနဲ့ကြံကြံပေးကျင်တာရောပြောကျင်တာရောပြောပါအောင်ခင်ဗျာအဲတော်တော်နဲ့လိုရင်ကတော့ပရမဘက်ကကျွန်တော်တို့စကတဲ့ဇာတ်တိုင်းပြန်သွားမှာတန်တမာကြီးကခင်းချင်းနဲ့လှုပ်ရတဲ့လုပ်ငန်းကမအောင်မြင်တော့ဘူးအဲ့ဒီကိစ္စကိုတိတ်ပြီးတော့မျှော်လို့မရတော့ဘူးအာဆီယံအနေထားနဲ့ကြည့်မယ်ဆိုရင်ဘယ်မှာမျှော်လို့ရတယ်လဲဆိုရင်တန်မာကြီးဥကြုံမိုးထွန်းရဲ့ framework ပေါ်ပေါင်းရှိတယ်နောက် UNGA ကုလသမဂ္ဂဒီထွေထွေညီလာခံနေပြီးတော့ဆုံးဖြတ်ချက်တွေရှိတယ်နောက်ခုနောက်ဆုံးဒီ UN Security Council နေပြီးတော့ press statement ရှိတယ်အဲ့ဒီ framework ကိုယူပြီးတော့ ASEAN centrality မသွားသင့်တဲ့အကြောင်းကိုဒါရှင်းတယ်အဲ့ရှင်းတဲ့ကိစ္စကို NUG နေနဲ့ဒီနိုင်ငံတကာသိအောင်တိတိကျကျပြောပြဖို့လိုအပ်လိမ့်မယ်နောက်တစ်ချက်ကတော့ဒီလက်ရှိဒီ NUG ကိုဆက်လက်ပြီးတော့အသိမှတ်ပြုရေးကိုမလေးရှားနိုင်ငံသားရေးဝန်ကြီးကိုယ်တိုင်ကသူ့ရဲ့ Twitter မှာကမ္ဘောဒီးယားမှာမတွေ့ခင်9ရက်လောက်အလုံးလုံးမှာသူ9ချက်နဲ့ရေးသွားတယ်ကြံကြံပြုချက်ပေါ့နောက်ဆုံးဘယ်လောက်ထိပါတယ်လဲဆိုလို့ရှင် inclusive အခြေခံဥပဒေပေါ်ပေါ်ရေးဆက် transitional government ဆိုတာသူပြောသွားတာရှိတယ်အဲ့တော့ဒီလိုခေါင်းဆောင်မျိုးတွေနဲ့တက်တက်ကြွကြွချင်းကပ်ပြီးတော့လှုပ်တယ်ဆိုလို့ရှိရင် Indonesia နဲ့လည်း Chase US နဲ့လည်းပြန် Chase ဂျန်နဲ့ဥရောပနိုင်ငံတွေလည်းရှိတယ် Chase ပြီးတော့လှုပ်တယ်ဆိုလို့ရှိရင်ဒီခုနကအခက်ခဲလို့မြင်နိုင်တဲ့ဒီအခွင့်အရေးကပို့ပြီးတော့ထိရောက်မှုရှိလိမ့်မယ်ကျင်းပြပြောလို့ရှိရင် ASEAN အနေနဲ့မြန်မာစကလုံးနဲ့ပြောလို့ရှိရင်သားရွှေဦးထန်းတာကိုမြင်လာခြင်းနေတယ်ကိုယ့်ဘက်ကတက်တက်ကြွကြွလှုပ်ဖို့ပဲလူတယ်လို့ကျွန်တော်တော့ဒါမြင်ပါတယ်လောဆယ်ခု ASEAN နဲ့ပတ်သက်လို့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဦးမိုးစောဦးကညီကုန်းချုပ်လေးပြောပြပါအောင်ခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်လည်းပထမဆုံးပြောခဲ့တဲ့အတိုင်းပေါ့နော်အာဆီယံကိုပဲပို့ဖို့ပြုပြီးတဲ့အခါကျတော့စဉ်းစားပြီးတော့မြန်မာအရေးကိုဖြည့်ရှင်းတဲ့ကိစ္စကဒါတိတ်ပြီးတော့အလုပ်မဖြစ်တော့ဘူးပေါ့လေသို့တော်လည်းအာဆီယံတနိုင်ငံချင်းအနေနဲ့တို့လုံနိုင်တဲ့ကိစ္စတွေရှိတယ်တို့ဥပမာခုနဆွေးနွေးကြတယ်တို့ကျွန်တော်တို့မလေးရှားနိုင်ငံကျလို့ရှိရင်လည်းဒါဘယ်လောက်ထိသူပြောလဲဆိုရင် non interference ပေါ့ဘူး non indifference ပေါ့လေဝင်ရောက်ဆက်ဖက်တဲ့ဟာမျိုးမစဉ်းစားပဲနဲ့ non indifference ဆိုတာကတော့ဘာမှမဖြစ်သလိုနေလို့မရတော့ဘူးဆိုတဲ့သဘောထားပေါ့ဒီလိုမျိုးသဘောထားကိုလည်းအာဆီယံကနေဆွဲကင်တင်ပြီးဆိုတဲ့ဟာဒါအင်ပတာကောင်းမွန်တဲ့ဒါကိစ္စပေါ့နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့လည်းဒီမလေးရှားနိုင်ငံဆိုလို့ရှိရင်လည်းဒါ NUG ကိုအသိမှတ်ပြုဖို့တောက်လျှောက်ပေါ့နော်ဆွေးနွေးပြည်နယ်ဖို့ဆိုတာပြောနေပါတယ်အဲ့တော့ဒီကိစ္စအနေနဲ့ပတ်သက်လို့လည်းကျွန်တော်တို့အနေနဲ့ကတော့ဒီမလေးရှားနိုင်ငံနဲ့ဆွေးနွေးပြည်နယ်မှုရှိသလိုတခြားသောနိုင်ငံတနိုင်ငံချင်းတယ်လေပေါ့လေတန်တမာရေးအပေါင်းပေါ့တခြားသောအကူအညီပေးမှုတွေလည်းရရှိအောင်ကျိုးစားဆောင်ရွက်တော့မှာဖြစ်ပါတယ်လို့ကျွန်တော်နေနောက်ဆုံးမှတ်ချက်ပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့